လက်ရှိအားကစားလောကဟာတိုးတက်လာတဲ့အမျှအားကစားသမားတွေရဲ့ဒုက္ခလှစာခံစား권ဟာပုံမမြင်မလာပါတယ်။ကစားသမားတယောက်ရဲ့စွမ်းဆောင်ရည်သူ့ရဲ့ပြင်ပပုံရိပ်တွေကြောင့်အသင်းပိုင်ရှင်ကလပ်မန်နေဂျာတွေဟာသူတို့ရဲ့ကစားသမားတွေကိုဒုက္ခလှစာတွေတိုးမြင်ပြီးအသင်းမှာချုပ်ကန်ထားလေရှိပါတယ်။ကစားသမားတယောက်ကနာမည်ကြီးလာတာနဲ့အမျှစွမ်းဆောင်ရည်ပုံမပြသလာနိုင်တာနဲ့အမျှသူ့ကိုလိုချင်တဲ့ကလပ်တွေကုမ္ပဏီတွေကပုံမများပြလေရှိပါတယ်။ဒါအပြင်ကုမ္ပဏီကြီးတွေကသူတို့ရဲ့ product တွေနာမည်ကြီးစေဖို့ကစားသမားတွေကို sponsor ကြီးတွေအများပြားပေးလေလေရှိပါတယ်။ဒါကြောင့်ဒီတစ်ပတ်ရဲ့မြန်မာ platform အားကစားကဏ္ဍမှာ Folk Magazine ကထုတ်ပြန်ထားတဲ့2018ခုနှစ်အတွင်းကမ္ဘာဝင်ဝင်အကောင်းဆုံးကစားသမားအယောက်100စီးရင်တဲကမှထိတ်ဆုံးမှရပ်တည်နေတဲ့ကစားသမား10ယောက်ရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်။ဒီဝင်ဝင်စင်းရတနည်းလောက်ကလာစား sponsor မှရရှိတဲ့ဝင်ဝင်ပုံရိပ်အသုံးပြုကြရပေါ့အခြေခံတွက်ချက်ထားတာလည်းဖြစ်ပါတယ်။နံပါတ်၈စတီဖင်ကယ်ရီ NBA ဘတ်စကတ်ဘောကစားသမားစတီဖင်ကယ်ရီဟာကမ္ဘာလှစာအမြင့်ဆုံးကစားသမားဆင်းရဲ့နံပါတ်၈နေရာမှာရပ်တည်နေပါဗျ။သူ့ရဲ့ကလပ်ကနေ၅နှစ်စာချုပ်တက်တန်းအတွက်ဒေါ်လာ200တက်တန်းရရှိနေသူဖြစ်ပြီး Vivo, Nissan, Babel, JVN တို့လိုကုမ္ပဏီကနေတစ်နှစ်ကိုဒေါ်လာ42တန်းလောက်ဝင်ငွေရရှိနေပါဗျ။စတီဗင်ဟာတနှစ်လောက်ကလာစားဒေါ်လာ35တန်းပုံရိပ်အသုံးပြုကဒေါ်လာ42တန်းနဲ့တနှစ်ဝင်ငွေဒေါ်လာ 86.6 တန်းရရှိနေသူလည်းဖြစ်ပါတယ်။နံပါတ်9ရောဂျာဖက်ဒဲရာလက်ရှိကမ္ဘာအဆင့်1တန်းနဲ့ကစားသမားဖက်ဒဲရာကတော့ကမ္ဘာဝင်ငွေအကောင်းဆုံးကစားသမားဆင်းရဲ့နံပါတ်9နေရာမှာရပ်တည်နေပါတယ်။ဖက်ဒဲရာက2018ခုနှစ်အတွင်းအဓိကစူပလာ2ခုရရှိခဲ့တာကြောင့်သူချင်းငွေဒေါ်လာ116တန်းရရှိခဲ့ပါတယ်။ဒါ့အပြင်မာစီရီရိုလက်တို့အပါအဝင်စပွန်ဆာကုမ္ပဏီ10ခုဝင်းကျင်ကနေတစ်နှစ်ကိုဒေါ်လာ65တန်းလောက်ဝင်ငွေရရှိနေသူဖြစ်ပါတယ်။ဖရဲရာဟာ2018ခုနှစ်မှာလောက်ခလာစားစူဂျီစပွန်ဆာဂျီရီအပါအဝင်ဝင်ငွေ89.2တန်းရရှိခဲ့သူဖြစ်ပါတယ်။နံပါတ်6လီပရိုဂျင်း2018ခုနှစ်မှာဝင်ငွေအကောင်းဆုံးဆင်းရဲ့နံပါတ်6နေရာမှာရပ်တည်နေတဲ့ကစားသမားကတော့ NBA ကစားသမားလီပရိုဂျင်းပဲဖြစ်ပါတယ်။NBA အကောင်းဆုံးစု၄ချိန်ရရှိထားတဲ့ဂျိန်းဟာပြီးခဲ့တဲ့9နှစ်တာကာလတွင် NBA Finals အဆင့်ကို၈ချိန်လောက်တက်ရောက်ထားသူလည်းဖြစ်ပါတယ်။ဂျိန်းဟာ2018ခုနှစ်မှာတနည်းလောက်ကလစာဒေါ်လာ 33.5 တန်း၊စပွန်ဆာမှတစ်စက်ဒေါ်လာ 52 တန်း၊စုစုပေါင်းဝင်ငွေဒေါ်လာ 85.5 တန်းရရှိခဲ့သူဖြစ်ပါတယ်။နံပါတ်5နေမာပြည့်ချီတင်ရဲ့တိုက်စစ်မှုနေမာကတော့2018ခုနှစ်အတွက်ဝင်းဝင်းအကောင်းဆုံးကစားသမားဆင်းမှာနံပါတ်5နေရာမှာရပ်တည်နေပါတယ်။နေမာဟာ2019အောက်တိုဘာလကမှ PSG အသင်းနဲ့9နှစ်တန်တန်းစာချုပ်ချုပ်ဆိုခဲ့တာကြောင့်သူ့ရဲ့ဝင်ငွေဟာထိုးတက်လာပါတယ်။နေမာဟာ PSG အသင်းမှာ9နှစ်စာချုပ်တန်တန်းအတွက်ဒေါ်လာတန်း600ရရှိနေတာဖြစ်ပြီးဒါဟာဘာစီလိုနာအသင်းနဲ့3နှစ်တန်တန်းစာချုပ်ချုပ်ဆိုခဲ့တဲ့ကရရှိခဲ့တဲ့ဝင်ငွေရဲ့3ဆနီးပါးလည်းဖြစ်ပါတယ်။နေမာဟာ Nice,Red Bull,McDonald's ပြီးပိုင်ဒေါက်တာဒွေးတို့လိုစပွန်ဆာကုမ္ပဏီတွေကနေဝင်ငွေလဲရရှိနေတာကြောင့်2018ခုနှစ်မှာသူ့ရဲ့ဝင်ငွေဟာဒေါ်လာတန်း90ရှိပါတယ်။နံပါတ်၄ Conor McGregor MMA Fighter Conor McGregor ကတော့ကမ္ဘာဝင်ငွေအကောင်းဆုံးကစားသမားဆင်းရဲ့နံပါတ်၄နေရာမှာရပ်တည်နေပါတယ်။2016ခုနှစ်ကစပြီး Professional MMA Fighter တယောက်ဖြစ်လာခဲ့တဲ့ Conor ဟာ2019ခုနှစ်မှာWBA Champion မေဝဲသားကိုလည်းစိန်ခေါ်ထိုးတက်ခဲ့သူပါ Conor ကမေဝဲသားနဲ့ထိုးတက်ခဲ့တော့ကထိုးတက်ကြီးဒေါ်လာ85တန်းတိရရှိခဲ့သူဖြစ်ပါတယ် Conor ဟာ Burger King, Big Bang Doctor တွေ Monster Energy နဲ့အခြား Sponsor ကုမ္ပဏီတွေကနေဝင်ငွေ14တန်းလောက်ရရှိနေတာကြောင့်2018ခုနှစ်မှာသူ့ရဲ့ဝင်ငွေဟာဒေါ်လာ69တန်းဝန်းကျင်ရှိပါတယ်နံပါတ်3 Ronaldo FIFA ဘောလုံးဒီရော၅ဆုရှင်ဂျိုနဲ့အတင်းရဲ့တိုက်စစ်မှုရော်နယ်ဒိုဟာ2018ခုနှစ်ရဲ့ကမ္ဘာဝင်ငွေအကောင်းဆုံးကစားသမားဆင်းရဲ့နံပါတ်3နေရာမှာရပ်တည်နေပါတယ်။ရော်နယ်ဒိုဟာစိန်ခေါ်မှုတွေနဲ့ရင်ဆိုင်မှုဒီရာသီအစကမှဂျိုနဲ့အတင်းကိုပြောင်းရွှေ့လာတာဖြစ်ပြီးသူ့ရဲ့လောက်ခလာစားဟာလည်းထိုးတက်သွားသလို2018ခုနှစ်မှာ9နဲ့ဒေါ်လာ1ဘီလီယံတန်ကြီးရှိတဲ့စပွန်ဆာစာချုပ်ချုပ်ဆိုထားသူလည်းဖြစ်ပါတယ်။ရော်နယ်ဒိုဟာ2018ခုနှစ်တွင်လောက်ခလာစားနဲ့စပွန်ဆာဝင်ငွေတွေပါဝင်သူ့ရဲ့ကိုယ်ပိုင်အမှတ်တံဆေးဖြစ်တဲ့ CR7 brand တွေမှာဝင်ငွေစုစုပေါင်းဒေါ်လာ108တန်းရရှိခဲ့ပါတယ်။နံပါတ်1မက်ဆီ။ဘရန်ဒိုရဲ့မဟာပြိုင်မဲ့လီယိုနယ်မက်ဆီကတော့2018ခုနှစ်မှာဒုတိယမြောက်ကမ္ဘာဝင်ငွေအကောင်းဆုံးကစားသမားတစ်ယောက်ဖြစ်ပါတယ်။မက်ဆီဟာပြီးခဲ့တဲ့ဘောလုံးရာသီတုန်းကဥရောပထိပ်သီးလိ5ခုမှာသွေးကို45ခုနဲ့ဘိုးသွင်းအများဆုံးကစားသမားတစ်ယောက်လည်းဖြစ်ပါတယ်။
2019နိုဝင်ဘာလမှာချုပ်ဆိုခဲ့တဲ့စာချုပ်တစ်ကြောင်းမက်ဆီရဲ့ဒုက္ခလစာဟာတစ်နှစ်ကိုဒေါ်လာ84လမ်းရှိပါတယ်။ဒါ့အပြင်ပက်စီ၊ Oredu ၊ Huawei တို့လိုစပွန်ဆာကုမ္ပဏီတွေကနေလည်းဝင်ငွေရရှိနေတာကြောင့်2018ခုနှစ်မှာမက်ဆီရဲ့ဝင်ငွေဟာဒေါ်လာ113တန်းဝန်းကျင်ရှိပါတယ်။နံပါတ်1မေဝက်သား2018ခုနှစ်အတွင်းဝင်ငွေအကောင်းဆုံးအားကစားသမားကတော့ WBA Champion Floyd Mayweather ပဲဖြစ်ပါတယ်။ Mayweather က2019ခုနှစ်မှာထိုးသက်ခဲ့တဲ့ Corner နဲ့ပွဲမှာထိုးသက်ခြင်းနဲ့ဝင်ငွေကြီးဒေါ်လာတန်း550ရရှိခဲ့ပြီးဒီနှစ်မှာလည်းကိုပိုင်ဟန်ရေးပြပွဲတွေကနေတစ်ဆင့်ဒေါ်လာ285တန်းရရှိခဲ့သူဖြစ်ပါတယ်။ Mayweather ကစမောလာချင်းမှာတစ်ဆင့်ဒေါ်လာ100တန်းဝန်းကျင်ရရှိခဲ့တာကြောင့်2018ခုနှစ်မှာသူ့ရဲ့ဝင်ငွေဟာဒေါ်လာ285တန်းရှိပါတယ်။